အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပေးမယ့်ဖုန်းလေးကတော့ entry smartphone ဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ Tecno ရဲ့ Spark 90 လေးကို unboxing လုပ်ပြီးအတူတူရှိမှာဖြစ်ပါတယ် Spark 90 ရဲ့ performance အတွက်ကတော့ MTK ရဲ့ Helio G37 ကိုအသုံးပြုပေးထားပြီးပါဝင်တဲ့ GPU Power VRG 8320ဟာဒီဈေးဝန်းကျင်မှာတွေ့နေကြဖုန်းတွေမှာပါဝင်တဲ့ GPU ပဲဖြစ်တဲ့အတွက်ကတော့ gaming performance အတွက်အရင်မျှော်လင့်လို့မရသလိုပုံမှန် daily use အတွက်ကတော့အကောင်းဆုံးအသုံးပြုနိုင်သေးတဲ့ SoC တစ်ခုတော့ဖြစ်နိုင်ပါတယ်ဒီဇိုင်းပိုင်းအနေနဲ့ကတော့နောက်ထွက်တဲ့ Camo 90 Neo Spark 9 Pro လို့ပဲပုံသဏ္ဍာန်တစ်တိုင်းတွင်ပြင်တူညီပြီးတော့ရှေ့ကဖုန်းတွေလိုပဲကင်မရာဘက်အနေထားဟာအတူတူပဲဖြစ်ပါတယ် Print size ကတော့ IPS LCD 6.6 inch 90Hz refresh rate ကိုအသုံးပြုပေးထားတာမိုက်တယ်ဒါပေမဲ့ resolution အနေနဲ့ကတော့HD+ resolution ကိုပဲအသုံးပြုနိုင်မှာဖြစ်ပါတယ်32 megapixel ရှိတဲ့ selfie camera ပါဝင်တာဟာဒီ Android smartphone ဈေးတန်းမှာတော့တော်တော်မိုက်မဲ့ပုံရိပ်တွေကိုရရှိနိုင်မယ်လို့မျှော်လင့်ရတယ် battery 5000 mAh ပါဝင်တာမှန်ပေမဲ့ quick charging မပါဝင်တာကတော့တိတ်သဘောမကျစရာအချက်တစ်ခုအနေနဲ့ရှိတယ်ပေါ့ကျန်တဲ့ဟာကတော့ all round အနေနဲ့ဒီဖုန်းဒီ camera ဘိုင်းဆိုရင်လေ traffic camera ဆက်ရက်အနေနဲ့ပါဝင်ပြီးအပြင်အနေထားမှာဘယ်လိုလာတော့ကျွန်တော်တို့ unbox လုပ်ပြီးအတူတူကြည့်လိုက်ရအောင်ပါကဲဒါကတော့ကျွန်တော် Spark 90 ပါဝင်တာကတော့ကျွန်တော်တို့ RAM 464GB version အနေနဲ့ကျွန်တော်တို့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်။နောက် memory extension က 3GB ထိရတယ်ဖြစ်တဲ့အတွက်ကြောင့်တော့ 7GB ထိထားပြီးတော့ကျွန်တော်တို့အသုံးပြုနိုင်မှာပါ။နောက်ဒီမှာဆိုလဲကျွန်တော်တို့သူ့ရဲ့ Android smartphone ဈေးကွက်မှာကျွန်တော်ရှိမှပြောခဲ့လို့32 megapixel selfie camera 90Hz refresh rate ပါမယ်6.6 HD+ 5000 mAh 30 megapixel traffic camera memory fusion ပါမယ်ပေါ့ဒါ bla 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 ဘာညာပါတယ်ရေးထားတယ်ပေါ့။အဲ့တော့ကျွန်တော်တို့ unbox လုပ်အောင်ပါ။ခဲတော့ကျွန်တော်တို့လက်ပြီးတော့ကြည့်လိုက်အောင်ပါเนาะကျွန်တော်ဒီမှာလည်းရေးထားပါတယ်เนาะဒါသူ့ရဲ့ server ပါအမလီ server လှတယ်ဗျလှရပြတော့ဒီမှာကြည့်ရင်တော့ကျွန်တော်တို့မသိတာဘူးဗျအပြင်မှာဆိုတော့တော်တော်လုံးဝ server plain server เนาะကျွန်တော် ceramic လို့ပဲ plastic ဟိုမှန်ပုံစံမျိုးဖြစ်နေတာဆိုတော့မှန်ကြည့်လို့ပါရတယ်ဗျဒီမှာဆိုရင်ကျွန်တော်တို့မှန်ကြည့်လို့ရတယ်ဒီမှာကြည့်လိုက်เนาะကဲပြီးတော့နေပါဘာတွေပါလို့ချက်ကြည့်အောင်ပြီးရင်တော့ကျွန်တော်တို့ပုံမှန်တိုင်းပေါ့ဗျာသူ့ရဲ့ touching map warranty ပါမယ်ဒါ user guide ပါမယ်ဒါ warranty cap ပါမယ်နောက်ပြီးရင်တော့ကျွန်တော်ဒီမှာ Spark 90 silicone လေးပါမယ်เนาะကျွန်တော် silicone ပါမယ်နောက်ခုနကျွန်တော်ရှိမှပြောခဲ့တယ်ပေါ့နော်သူက10 watt ဗျာ5000 mAh ကို10 watt နဲ့သွင်းရမှာအဲ့ဒါတော့စိုးတယ်10 watt charging ကောင်းပဲပါမယ်နောက်ဒီမှာအသွင်းကျူအသွင်းကောင်း2ချက်ပါမယ်ကျွန်တော်တို့3 gas slot ပေါ့နော်3 gas slot ဖြစ်သွားတာနဲ့အညီကျွန်တော်တို့ single nugget memory card တစ်ပြိုင်နဲ့ထည့်သွင်းအသုံးပြုလို့ရပါတယ်နောက်ဒီကောင်ရဲ့ပုံစံဒီဇိုင်းအသေးသေးကျွန်တော်ပြပေးပါမယ်ကျွန်တော်ဒီမှာပေါ့နော်ကင်မရာဘန်ရှိမှပြောခဲ့သလိုပဲသူ့ရဲ့နောင်တော်တွေလိုပဲကျွန်တော်တို့ဒီမဲ့ cycle အကြီးနှစ်ခုနဲ့ camera travel camera ဆက်ရပါမယ်အပေါ်ကတော့30 megapixel main camera အောက်ကတော့ကျွန်တော်တို့2 megapixel 4K camera နဲ့အောက်ကသူ့ရဲ့ Tecno တွေမှာပါနေကြ AI လမ်းလေးတစ်ခုပါမယ်ပေါ့နော်ဒါနောက်က design နောက်ဒီမှာကျွန်တော် logo လေးတွေရေးထားတယ်နော် stock at nothing ဒါ Tecno spec ဆိုပြီးတော့ဒီမှာရေးထားတယ်ဒီကျွန်တော်တို့အထူကတော့ 8.2mm ရှိရဲဒါပေမဲ့အရင်ထူလက်ပြကြီးလို့တော့မခံစားရဘူးအဓိက4000ဆက်ဆံဖြစ်သွားတာလေယောက်ျားလေးတွေကြိုက်စီတဲ့အနေထားပေါ့နော်ဒီမှာဆိုရင်တော့ကျွန်တော် type C ပေါ်ပါမယ်နောက် 3.5mm audio jack ပေါ်မယ်နောက် mic ပေါ်ပါမယ်နောက်ဒီမဲ့ speaker ပါမယ်ပေါ့ speaker ကတော့ကျွန်တော် mono speaker ဖြစ်ဖို့ပဲများပါတယ်နောက်ဒီဘက်ချမ်းမှာတော့ကျွန်တော်တို့ fingerprint side of fingerprint power button မှာပါမယ် volume up down ပါမယ်ပေါ့ဒါကတော့ကျွန်တော်တို့ Tecno Spark 90 ကိုမြင်တွေ့ရမယ်ပုံစံအသားအနာလေးဖြစ်ပါတယ်အဲ့တော့ design ပိုင်းအနေနဲ့ကတော့တော်တော်မိုက်တယ်နောက်ဒီလိုပြဓားရောင်ပေါ့နော်ပြဓားရောင် server လို့ခေါ်တာကျွန်တော်မှန်ကြည့်လို့ရတယ် main ကလေးဆိုတော့မှန်ကြည့်လို့ရတယ်ယောက်ျားလေးလည်းမှန်ကြည့်လို့ရတယ်ဒီမှာကြည့်လိုက်နော်သူ့ရဲ့ background cover လှတယ်အပြင်မှာဆိုလည်းလှနိုင်တယ်ပေါ့နော်ဒါပေမဲ့အဲ့လိုနီကယ်ရောင်ဆန်ဆန်ပြဓားရောင်ဆန်ဆန်မကြရင်တော့ပြောတတ်ဘူးပေါ့နော်ဒါ server ဒါမှန်ကြည့်လို့ရတဲ့ဖုန်းပေါ့နော်ဖုန်းထောင်ပြီးမှန်ကြည့်လိုက်အောင်ပဲကြည့်ရတော့ဒါ Spark 90ရဲ့အသားအနာလေးပါကြည့်ကျွန်တော်ကတော့ဖွင့်ပြီးတော့ကြည့်ရအောင်ပါတော့ကျွန်တော်ဒီမှာ Spark 90နောက် Android version ကတွဲနဲ့သုံးရမယ် MTK Helio G37 selfie camera 32 megapixel ပါမယ်နောက် travel camera ဆက်တဲ့30 megapixel main camera RAM က 4K ROM က 64Kနောက် battery က5000 mAh
ဒီ resolution ကတော့ HD resolution ပဲရမယ်အဲ့မှာကျွန်တော် memory fusion ကတော့ဒီ Tecno ကိုင်နေကြသူတိုင်းကတော့သိတယ်အဲ့ဒီဟာကိုသုံးချင်တဲ့ဟိဆိုရင်ကျွန်တော်တို့ကဘယ်ကိုတောင်းဆို special function ထဲမှာဒီ memory fusion ဆိုတာရှိတယ်အဲ့မှာကျွန်တော်တို့ RAM ကို3GB ထိကျွန်တော်တို့တော့ထားလို့ရတယ်ပေါ့နော်ထားပါတော့ဒီမှာတော့ 4GB ထိပဲထားတော့ RAM 7GB အနေနဲ့ထားပြီးသုံးချင်တဲ့ဟိဆိုရင်ရတယ်နောက် app twin ဆိုရင်Facebook ရမယ်ပေါ့ဗျာနောက် WhatsApp ဘာညာရမယ် game ဘာညာပါမယ်ပေါ့နော်အဲ့တော့ဒီဖုန်းကတော့ကျွန်တော်တို့ game ဆော့ဖို့တော့ကျွန်တော်တို့အားမပေးဘူးပေါ့နော်ကျွန်တော်တို့ဒါကတော့ဒီ Tecno Spark 90ကိုတွေ့ရမယ်အနေထားပေါ့ဗျာเนาะအဲ့တော့ရှေ့မှာ memory fusion ဘာညာကျွန်တော်တို့ပြခဲ့ပြီပေါ့เนาะ Tecno ရဲ့ထုံးစံတိုင်းတော့ကျွန်တော်တို့ Google Service ဘာညာအားလုံးပါမယ်နောက် Android smartphone တွေမှာအသုံးများတဲ့ Quadcopter ဘာညာကလည်းဒီ Tecno phone တွေမှာအတန်ဖန်နေပါသည်ဘာညာမအော်ဘူးအဆင်ပြေတယ်Direct camera လေးနည်းနည်းတစ်ချက်စမ်းကြည့်မယ်ကင်မရာကိုเนาะကင်မရာဒီကတော့သူက32 megapixel selfie camera ဘယ်လိုအနေထားရှိတော့ကျွန်တော်နည်းနည်းလေးသိချင်တယ်အဲ့တော့ကြည့်ကြည့်မယ်အဲ့တော့ကျွန်တော် AI ကန်ထားပါတော့နော်ဒါ Tecno တို့ဒီဟိုကတော့အတူတူပဲပေါ့နော်ဘာတော့ Infinite တို့ကနော်ပုံစံကင်မရာထားသူကစ selfie camera လေးတစ်ချက်စမ်းခြင်းနဲ့ selfie ဒီမှာကျွန်တော်32 megapixel ပေါ့နော်32 megapixel ထားပြီးတော့ကျွန်တော်တပုံလောက်ရိုက်ကြည့်မယ်နောက်ကျွန်တော်ဒါ32 megapixel ကင်မရာနဲ့ selfie ရိုက်တာပါကျွန်တော် detail တော်တော်ရပါတယ်အဲ့တော့သူရှေ့ main camera 32 megapixel selfie က detail ကောင်းကောင်းရတယ်အဲ့တော့ selfie ရိုက်မယ်ဆိုရင်တော့မစိုးဘူးပေါ့နော်အဲ့တော့ဒီကောင်းဒီမယ်မစိုးပါဘူး noise လေးတော့နည်းနည်းလေးရှိရဒါပေမဲ့ selfie camera တော့တကယ်စင်ပြေတယ်ပေါ့နော်နောက် HDR backlight ပေါ့နော် HDR backlight ဆိုကေနော်အဲ့တော့ selfie camera ကောင်းကောင်းဆိုရင်တော့ဒါမစိုးဘူး HDR backlight ရိုက်တဲ့အချိန်မှာတော့ရိုက်လို့တော့ရတယ်ဒါပေမဲ့ noise တွေတော့များတယ်ပေါ့ဗျာဒါပေမဲ့ရိုက်လို့မရတာတဲ့ဆိုင်ဒီလိုအလင်းကို back cam ပြီးရိုက်တဲ့အနေအထားတစ်ခုမှာဒီလောက်ရုပ်ထွက်တာဆိုတာဒီ Android smartphone တစ်လုံးအနေနဲ့မစိုးဘူးအဲ့တော့ selfie camera ကတော့ကျွန်တော်အနေနဲ့ဒါဒီအဲမှာဒီမှောင်နေတဲ့အလင်းများတဲ့ back cam ရိုက်တဲ့အနေမှာ selfie camera တော်တော်အဆင်ပြေလို့ပြောလို့ရမယ်ပေါ့နော်အဲ့ portrait လည်းမိုက်ပါတယ်เนาะအခုနောက်ပိုင်းဒီ Tecno Infinite ကဒီ portrait ကိုလူပုံနဲ့ background ပေါ့နော်ဖြတ်တဲ့နေရာတွေမှာတော်တော်အဆင်ပြေလာတယ်နောက်ဒီ portrait မှာဆိုလဲကျွန်တော်ဒီမှာတွေ့လာမျက်နှာပေါ်ကဒီချွေးပေါက်တွေအစားမြင်ရတယ်ဗျာ detail ကောင်းကောင်းရတယ်ဗျာအဲ့တော့သဘောကျနော်အဲ့ဒါကျွန်တော်တို့ကျန်းနေတဲ့မျက်နှာတိုင်းပဲထွက်လာတယ်အဲ့တော့ detail ရတယ်ပေါ့နော်သူ32 megapixel selfie camera ကတော့အဲ့တော့ကျွန်တော်ဒါ30 megapixel main camera နဲ့ဆန်းရိုက်ထားတာပေါ့နော်အဲ့တော့ဖော်ဖွယ်ကြီးမဖြစ်ဘူးရိုက်လိုက်တဲ့အနေအထားတစ်ခုမှာအယောင်လေးတွေကရှိတဲ့လောက် color saturation လေးဆူဆူလေးအနေထား vibrant အနေထားကိုတွားတယ်ပေါ့နော်ရိုက်လိုက်တယ်ဟိုဖွယ်ဖွယ်ကြီးဖြစ်မသွားဘူးအဲ့တခုတော့မဆိုးဘူးနောက်ပြီးရင်ကျွန်တော်တို့ဒီ portrait ပေါ့နော် portrait ဒါကကျွန်တော်တို့ဒီမှာမှောင်အောင်နော်ဒီဘက်မှာတစ်ဖက်ကအလင်းကျတယ်တစ်ဖက်ကမှောင်တဲ့အနေထားမှာရိုက်ထားတဲ့ portrait နော်ကျွန်တော်ဒီ portrait လည်းသူ30 megapixel portrait လေးကမစိုးပါဘူးเนาะအဲ့တော့ကင်မရာလေးကတော့ Android smartphone အနေနဲ့အရင်ကောင်းတယ်လို့မချီးကျူးလို့မရဘူးဆိုရင်တော့ထွက်လာတဲ့ result လေးကသူ့ရဲ့ကင်မရာကတော့မစိုးတဲ့အနေထားမှာရှိတယ်ဒါပေမဲ့ကျွန်တော်တို့က studio ဒီပေါ့နော် studio ဆိုတော့ကျွန်တော်တို့ဒီအပြင်ဘက်ထွက်ရိုက်ကြည့်တော့မှဟိုဘယ်လောက်ထိပိုကောင်းနိုင်တော့ကျွန်တော်တို့သိအောင်ပေါ့နော်ဒီမှာကြည့်လိုက်ပေါ့နော်ဒါသူ့ result လေးဒီမှာရိုက်ကြည့်တာလင်းရမယ့်နေရာလင်းထဲမှာမဲ့မောင်နေရာရှိတဲ့ color အနေထားတစ်ခုကိုရတယ်ပေါ့နော်မစိုးပေါ့နော်ဒါကျွန်တော်ရိုက်ထားတဲ့ဒါပုံလေးပေါ့နော်ဒါ data ဆိုရင်ကဲအဲ့တော့မစိုးပါဘူးဒီ Android smartphone တစ်လုံးအနေနဲ့ဆို Spark 90ရဲ့ကင်မရာကအကျဉ်းအားဖြင့်တော့လက်ခံလို့ရတဲ့အနေအထားတစ်ခုမှာရှိတယ်ကျွန်တော်ဒါကတော့ Tecno Spark 90မှာပါဝင်တဲ့ display ရဲ့ရုပ်ထွက်အနေအထားပါအဲ့တော့ကျွန်တော်တို့ color အယောင်တွေကတော့ကျွန်တော်တို့ဟိုဒီ LCD mode လို့ဖွေးဖြစ်တဲ့ဘက်ကမသွားဘူးရှိသေးရှိတတ်တဲ့ color အနေအထားတော့ရှိတယ်အလင်းလေးနည်းနည်းနဲတာရယ်အလင်းလေးကဆိုတော့ peak bright နဲ့နဲတာပေါ့နော်ဒီကျွန်တော်တို့ဒီရောင်ကြီးမှာကြည့်ရင်တော့နည်းနည်းလေးအလင်းရောင်များတဲ့နေရာမှာကြည့်ရင်မျက်လုံးအားစိုက်ပြီးတော့ကြည့်ရတဲ့အနေအထားမှာရှိနိုင်တယ်။နောက် viewing angle နေတာပေါ့နော် viewing angle ဆိုတာကျွန်တော်တို့စောင်းကြည့်ကြည့်တဲ့အနေအထားဒီလိုမျိုးကြည့်တဲ့အခါမှာဆိုရင်ကျွန်တော်ဒါမမြင်ရ viewing angle နဲ့ပြဿနာရှိမယ်။ color အယောင်သွေးထွက်တာကတော့သူ HD plus display ပေါ်မှာရတာမိုက်တယ်။နောက်တစ်ချက်ကဒီကျွန်တော်တို့ resolution HD plus resolution ပဲရတာဖြစ်တဲ့အတွက်ကကျွန်တော်တို့တေချာကြည့်နေကြအခြား Full HD ကြည့်နေကြဆိုရင်တော့ဒီရုပ်ထွက်လေးကနည်းနည်းခွာတာဖြစ်ချင်တာလွဲပြီးတော့ရုပ်ထွက်ကာလာအနေထားကောင်းတယ် pixel လေးနည်းနည်းခွာခြင်းနဲ့ HD plus display ပဲဖြစ်တဲ့အတွက်နောက် brightness လေးနည်းနည်းနေတယ်ဒါပဲ display နဲ့ပြောစရာရှိတယ် speaker ကတော့ထုံးစံတိုင်းမျှော်လင့်ထားတဲ့အတိုင်းပဲ mono speaker ဒီတစ်ခုပဲပါတယ်အရင်ကျဲတဲ့အရင်တိုးတဲ့ထဲမှာမပါဘူးအသင့်ပဲရှိရဲ့ speaker တစ်လုံးပဲပါဝင်ပါတယ်
ဒါကတော့ကျွန်တော်တို့ Tecno Spark 90မှာမြင်တွေ့ရမယ့်ရုပ်ထွက်ကာလအတန်အနေထားကိုအကျဉ်းအဖြစ်မြင်တွေ့ခဲ့ရဖြစ်ပါတယ်။ပြိုးရဲအန်ဂယ်ရတာနည်းမယ် peak brightness လေးနည်းနေတာလွဲပြီးတော့ဗောနော်ဒီကျန်တဲ့ color accuracy မဆိုဘူးသူ့ရဲ့ HD resolution ပေါ်မှာထွက်တဲ့ရုပ်ထွက်စိမ်းရမယ်စိတ်နီးရမယ်နီးဝါမယ်ဝါဆိုတဲ့အနေထားမှာကောင်းကောင်းကြည့်လို့ရတယ်ဖြူပတ်ပတ်ကြီးဘက်ကိုမသွားဘူးအဲ့ဒါမိုက်တယ် speaker က mono speaker ဖြစ်ပေမဲ့အရင်ကြစ်လောင်မဖြစ်တာလွယ်ပြီးနားထောင်လို့တော့အဆင်ပြေတယ်ဒါပေမဲ့အရင်ကောင်းလောက်ဆိုတော့လည်းမကောင်းဘူးပေါ့နော်ဒါလောက်ဆိုရင်တော့အကျဉ်းအဖြစ်ဘာတွေပါတယ်ဘယ်လိုအနေထားရှိရဲဆိုတာအကျဉ်းအဖြစ်မြင်တွေ့ခဲ့ရပြီပေါ့ကျွန်တော်အနေနဲ့ဒါ unbox လုပ်ခြင်းပထမ first impression တစ်ခုအနေနဲ့ပြောရမယ်ဆိုရင်ဒီ Spark 90လေးဟာဒီကျွန်တော်တို့ဒီ Android smartphone တစ်လုံးအနေနဲ့32 megapixel selfie camera ပါဝင်လာပြီးတော့ detail တော်တော်ရတဲ့ selfie camera ပါဝင်တဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ရှေ့30 megapixel main camera ကလည်းမိုက်တယ်တော်တော်အဆင်ပြေတဲ့အနေထားမှာရှိတယ်ဒါပေမဲ့ game ဆော့မဲ့ဟိတ်ဆိုရင်တော့ဒီ G37 ဒီ game အရင်ဆော့လို့ကောင်းတဲ့ SoC တခုတော့မဟုတ်ဘူးပုံမှန် mobile ကြီးချင်းလောက်ဆော့မယ် daily usage သုံးမဲ့သူတက်ကတော့အဆင်ပြေတယ် game ဆော့မယ်ဆိုပြီးတော့ hype ပြီးတော့မဝင်နဲ့ camera တော်တော်အဆင်ပြေတဲ့ဖုန်းတစ်လုံးဖြစ်တယ်9000 mAh battery ပါဝင်တာဖြစ်တဲ့အတွက်ကတော့1 day or 2 day ဝန်းကျင်ကိုကောင်းကောင်းသုံးလို့ရမှာဖြစ်ပေမဲ့သူ့ရဲ့10 watt charging ပဲဆက်ဖို့ပြီးတာကတော့ဒီဖုန်းရဲ့အားအနည်းဆုံးချက်တစ်ခုလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ Here we go.